တဝဲဒေသခံတွေစုပေါင်းပြီးတဝဲရင်းနှီးစည်းကမ်းတည်ဆောက်မဲ့စီမံကိန်းပေါ်သူတို့ရဲ့သဘောထားတွေကိုဒီဇင်ဘာလ15ရက်နေ့ကရန်ကုန်မြို့တော်ဝင်နှီးစည်းစားတောက်ဆိုင်မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောကြားလိုက်ကြပါတယ်။ဟောကြောင့်ရင်းနှီးစည်းကမ်းတွေကိုဒီစားပေါင်းပြန်ပေါ်လိုက်ပြီးဒီအဖိုင်းတွေကိုပြန်ပြီးရတယ်။ဟိုလက်ကနေတော့ထိုးတော့တာပဲ။အပေါ်တော့အခုတော့ဝဲတွေပေါက်သွားတယ်။အဲ့ဒါလို့သူလည်းဖြစ်တယ်။အဲ့ဒါကြောင့်အဲ့လိုစဉ်းစားနေကောင်းကြီးနေပါပြီပြောတယ်အခုချိန်မှာသူတို့ကလည်းပြဿနာရှိတဲ့လူတွေကအားလုံးရည်ရွယ်ရောက်ကိုဒီထိုးပြီးတော့ပြဿနာရှိတဲ့လူတွေကမလာနိုင်မလားဒီသတင်းစာရှင်းလင်းပွဲကိုဒဝဲဒေသဖွံ့ဖြိုးတိုးတက်ရေးအဖွဲ့ DDA ကဦးစီးကျင်းပတာဖြစ်ပြီးတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးအဖွဲ့တွေကပညာရှင်တွေသတင်းထောက်တွေနဲ့ဒေသခံတွေကိုယ်တိုင်တက်ရောက်ဆွေးနွေးကြတာဖြစ်ပါတယ်။ဘယ်လိုအဖြစ်ဖြစ်ဒီဆိုးကျိုးဆိုတာဘယ်လိုရှိမှမသိကြဘူးလေ။အကုန်လုံးပေါ့ဘုမလည်းပြောနေကိုအခုချိန်မှာဆိုရင်ကျွန်တော်တို့ကတော့မြို့ခံတွေကဆောက်ခံနေတာလည်းရှိပါတယ်။တဝဲရင်နဲ့စေကန်စတင်တိဆောက်ချိန်ကစပြီးဒေသခံတွေစီကတင်ဆက်ထားတဲ့မြေနေရာတွေကိုအခုချိန်ထိရော်ကြေးမပေးသေးတဲ့အတွက်ရော်ကြေးပေးစီလို့ကြောင်းဒေသခံတွေကဆိုပါတယ်။တတ်မှတ်ပြီးတော့ကျင်ညာကားလေးကိုတင်ပါမယ်အများကျွန်းပါဆိုပြီးတော့အချိန်တန်တာတစ်ခုစီပေးတယ်ဆိုတော့ပြောရဲအချက်လေးပါတယ်။ဆိုတော့ okay ဒီကျင်ညာကားရဲ့နေရာမှာကျွန်တော်ရဲ့မြေပါတယ်ဆိုတော့နေပါတယ်အိမ်ပါတယ်စသဖြင့်ဒီလိုကလာပြီးကြည့်ကြတယ်ဒီကနေ့ကတော့လေးနေရအဲ့လိုဒီရေသိမ်းရာရှိနေတာကသူကပြန်ပြီးတော့ဒီကတင်ရချက်တွေကမအောင်နေဘူးเนาะဒါကရေသိမ်းတဲ့အလုပ်ဆိုတာကကုမ္ပဏီတွေကလုပ်လို့မရဘူးကျွန်တော်နားတယ်ကုမ္ပဏီဆိုတာကျွန်တော်အကြည့်တယ်အဲ့လိုနေတယ်သူကမလုံတော့ဘူးကျွန်တော်တို့ခိုင်းနိုင်တယ်ဖြစ်သွားသူတို့ကဘာဘာပြောလဲဆိုရင် carrying capacity ကိုပါကြည့်ပါလို့ဒီသတင်းစာရှင်းလင်းပွဲကိုတက်ရောက်လာတဲ့ဒေသခံကိုယ်စားလှယ်ရှစ်ဦးကလက်ရှိတည်ဆောက်နေတဲ့စီမံကိန်းကိုစန့်ကျင်တားဆီးလိုစိတ်မရှိပေမဲ့စီမံကိန်းနယ်မြေထဲပါသွားတဲ့အိမ်ချမ်းမြေဥယျာဉ်တွေကိုတော့ညီမျှတဲ့တန်ဖိုးနဲ့ရော်ကျေးပေးဖို့ငကိုကလေးကရှိနေတဲ့ယဉ်ကျေးမှုနယ်မြေတွေကိုမပြတ်စည်းစေဖို့စတဲ့ဒဝဲဒေသခံတွေရဲ့ဆန္ဒတွေကိုတောင်းဆိုခဲ့ကြတာဖြစ်ပါတယ်ဒီတော့ဒီကနေ့ကျွန်တော်ကစူးဖို့လေးလေးနဲ့ပြီးတော့ဆက်ပြတ်ပြင်တာဖြစ်ပါတယ်။ဒါလေးဒီနေ့ကဒီနေ့ဝါရတ်ထုတ်ပြန်တယ်။ဒါကြောင့်ဆရာရဲ့ဟောဆက်နေအများဆုံးဒီကိတက်တော့စီကိုစိုးရင်ဒီကပြီးဒေသကတော့တစ်ချင်းစက်ကိုကမ်းနေအချောင်းတော့အလားတူစက်မှုတွေနားတော့ဒီဆောက်မှုလေးပြီးတော့ဒီတဝဲရင်နဲ့စေကန်းစီမံကိန်းမှာစတူရန်ကီလိုမီတာ250အကျယ်အဝင်းကိုအသုံးပြုမှာဖြစ်ပြီးရွာပေါင်း19ရွာလူဦးရေ3200ကျော်ရွှေ့ပြောင်းပေးရမှာဖြစ်ပါတယ်ရှင်။